မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့ရာရီမျိုးတွေနေရာတချို့မှာစစ်ကောင်စီအင်အားတရာခန့်ဖြင့်တပ်ဆွဲထားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမျိုးတွေနေရာတချို့မှာစစ်ကောင်စီတပ်သားများအင်အားတရာခန့်ဖြင့်နေရာယူတပ်ဆွဲထားကြောင်းမြောက်ရီမျိုးကများထံမှစုံစမ်းသိရပါရယ်။မြောက်ရီမျိုးခလာရ295တပ်အတွင်းသို့စစ်ကောင်စီဘက်မှတပ်ကူနယ်ရိုက်ခါများ AB29 ရဲမှလာရောက်ပို့ဆောင်ခဲ့ပြီးနောက် AB30 ရဲမှမြောက်ရီမျိုးတွင်ရှိဂုံးမြစ်တာယာစီအနီးမွန်ကျောင်းရှိဆရာဆန်ဘူးကျောင်းဝင်းတွင်နေရာယူထားကြကြောင်းသိရှိရပါရယ်။မင်းကစစ်သားတွေကိုရဟရင်နဲ့လာချသွားပြီးတော့ဒီနေ့ကုန်းမြင့်တာယာစင်းနာမွန်ကျောင်းအရှိကဆရာဆန်ဘူးကျောင်းဝင်းထဲမှာအင်အားတော်တော်များများနေရာယူထားတာတွေ့ရတယ်။တခြားနေရာတွေမှာလည်းနည်းနည်းစီနေရာယူထားကြတယ်။စုစုပေါင်းဆိုရင်အင်အား100လောက်ရှိတယ်ဟုမြောက်ရီမျိုးကန်တအူကပြောပါရယ်။ထို့ပြင်မြောက်ရီမျိုးတွေမှာလည်းစစ်ကောင်စီတပ်သားများ BGF KNA တပ်များဖြင့်ပူးပေါင်းကာကင်းလက်နေခြင်းများရှိနေပြီးတိုက်ပွဲပြန်လည်ဖြစ်ပွားမည်ကိုစိုးရိမ်နေကြောင်းမြောက်ရီမျိုးမှာအလုံးလုံးကန်နေတဲ့အမျိုးသားတအူကဆက်လက်ပြောပါရယ်။မျိုးနဲ့မှာလဲစစ်သားအများအပြားပြန်တွေ့နေရတယ် BGN နဲ့ပေါင်းပြီးကင်းလှည့်တာရောအထိုင်ချနေရာယူထားတာရောတွေ့ရတယ်စစ်သားတွေပြန်ရောက်လာတော့တော်လန်ရေးတက်ဖွဲ့တွေနဲ့တိုက်ပွဲပြန်ဖြစ်မှာစိုးရိမ်နေရတယ်ဟု၎င်းကပြောပါတယ်ပြီးခဲ့တဲ့ AB 20ရက်ကထိုင်းမြန်မာနယ်စပ်အမှတ်နေ့ချစ်ကြည်ရဲတရားအနေမြန်မာဘက်ချမ်းမှာနေရာယူထားတဲ့စစ်ကောင်စီတပ်သားများအား KNL PDF ပူးပေါင်းတပ်များကဝင်ရောက်တိုက်ခိုက်ခဲ့တဲ့ဖြင့်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ကမြောက်ရီမျိုးရက်ွက်တချို့အတွင်းကိုလေရင်ဖြင့်ပုံချေတိုက်ခိုက်မှုများရှိခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အတမစစ်သားစုဆောင်ခံရသူများရှေ့တန်းစစ်မြေပြင်ရောက်သည့်အထိစစ်ကောင်စီလက်အောက်မှထွက်ခွာနိုင်ရေးဖန်တီးပေးထားဟုNUGပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကအတမစစ်သားစုဆောင်မှုကြောင့်ရှေ့တန်းစစ်မြေပြင်ထိလိုက်ပါရသူများကိုစစ်ကောင်စီလက်အောက်မှထွက်ခွာနိုင်ရေးဖန်တီးပေးထားကြောင်းအမျိုးသားညီညွတ်ရေးဆိုရာNUGတာဝန်ရှိသူများကရှင်းလင်းပြောကြားပါသည်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေပြဋ္ဌာန်းစစ်သားစုဆောင်မှုပေါ်NUG ဘက်ကတုံ့ပြန်ဆောင်ရွက်မှုအနေနဲ့ပတ်သက်ပြီး AB 30ရက်ဒီကနေ့မှာပြုလုပ်တဲ့ NUG 3နှစ်ပြည့်သတင်းစာရှင်းလင်းပွဲမှာကာကွယ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးနိုင်ထူအောင်နဲ့ပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်တို့ကရှင်းလင်းဖြေကြားခဲ့ပါတယ်စစ်ကောင်စီဘက်ကထွက်လာခြင်းသူများပြည်သူရင်ခွင်ခိုးလုံခြင်းသူများကိုအမြဲတမ်းလက်ကမ်းထားကြောင်းတိုက်ပွဲများဆင်နွှဲချိန်မှာလည်းထွက်လာခွင့်ရရေးအခွင့်အရေးပေးမှုများလှုံ့ဆော်ခဲ့ကြောင်းဦးနိုင်ထူအောင်ကပြောပါတယ်စစ်မှုထမ်းဥပဒေအရမတရားသဖြင့်စစ်မှုထမ်းခိုင်းစေခံရသူများရှေ့တန်းရောက်လာပါကဆက်သွဲပြီးထွက်လာနိုင်ရန်ဆောင်ရွက်ပေးထားကြောင်း၎င်းကဆိုပါတယ်သို့သောတခုရှိတာကယူနီဖောင်းဝတ်ထားတဲ့စည်ရေးပြတ်မဲ့ဖြစ်နေတဲ့လက်နက်လေးကင်ထားတယ်ဆိုတော့ကိစ္စရက်တွေကဘသူဘဝဆိုတာတကယ်တိုက်ပွဲတွေမှာခွဲခြားဖို့ခက်ပါတယ်ကျွန်တော်တို့ဘက်ကထွက်လာနိုင်ဖို့အတွက်အမြဲတမ်းအခွင့်အရေးလုပ်ပေးထားမယ်ဟုဦးနိုင်ထူအောင်ကပြောပါတယ်စစ်မြေပြင်မှာခွဲခြားရန်ခက်ခဲတော့လေအရှင်ဖန်စီရရှိတဲ့သစ်တုပ်ပန်းများထဲမှာအတမစစ်မှုထမ်းသူများကိုအရေးကိုအဲ့ဒါမှစစ်မှုထမ်းရသူများအရေးကိုစစ်စစ်ဆောင်ရွက်ပေးလို့ရကြောင်း၎င်းကပြောပါရယ်။ဦးနေဖုံးလက်ကလည်းစစ်မှုထမ်းဥပဒေပြဋ္ဌာန်းမှုအပေါ်တုံ့ပြန်ရန်အန်ယူဂျီကဆောင်ရွက်နေသည့်အချက်လက်များကိုပြည်သူများနဲ့ဆက်ဆံရေးအချက်လက်ပါဝင်ရမှာမလ30ရက်မှစ၍ Telegram Channel ဖွင့်လှစ်ဆောင်ရွက်ရမှာတစ်လအတွင်းဆက်သွယ်မှုပေါင်း 15,000 ခန့်ရရှိခဲ့တယ်လို့ရှင်းပြပါရယ်။ဆက်သွယ်မှုများအနေနဲ့စစ်ကောင်စီတန်းစစ်မှုမထမ်းလို့ရပြည်ရဲဘက်သို့ဝင်လို့ကြောင်းဆက်သွယ်သူအများစုဖြစ်ပြီးတချို့မှာလွတ်မြောက်နေမြေကိုတင်းရှာလို့ကြောင်းဆက်သွယ်မှုစေအောင်စုနဲ့အတူစစ်သားစုဆောင်မှုမှာပူးပေါင်းပါဝင်ဆောင်ရွက်သူများတင်းပင်းမှုများရှိတယ်လို့ဦးနေဖုံးလက်ကရှင်းပြပါရယ်ပြည်ရဲအတွင်းဝင်လို့သူများကိုကာကွယ်ရေးဝန်ကြီးဌာနနဲ့ချိတ်ဆက်ဆောင်ရွက်ပေးမှုများရှိကြောင်းလွတ်မြောက်နေရာကိုခေလုံသူများကိုလည်းလူသားချင်းစာနာမှုဝန်ကြီးဌာနမှတဆင့်တိုင်းရင်းသားအဖွဲ့များနဲ့ချိတ်ဆက်ပို့ဆောင်ပေးမှုရှိကြောင်းအသိပေးပါရယ်တို့ပြင်တိုင်းရင်းသားအများစုများနဲ့ဆွေးနွေးညှိနှိုင်းဆောင်ရွက်မှုများရှိနေတဲ့ကဲတော့တိုင်းရင်းသားအစုအဖွဲ့အများစုကလည်းတင်းရှောင်လိုပါကလက်ခံမိခုအတိပေးထားခြင်းများလည်းရှိတယ်လို့ရှင်းပြပါရယ်ဘလို့မှမလွဲတာမရှောင်တာပဲလိုက်ပါသွားရမယ့်အခြေအနေရှိနေတဲ့ဆိုရင်လေဒီလိုအခြေအနေမျိုးတွေကိုအကြံပြုချင်တာကခုနကပြောသလိုပဲတေးကြတာတစ်ခုကကိုကစိတ်ပါသည်ဖြစ်စေစိတ်မပါသည်ဖြစ်စေအကြံဖက်ဆေးအုပ်စုဘက်ကရက်ပြီးတော့ပြည်သူလူထုဘက်ကိုတနက်ပစ်ဖောက်ပြီးဆိုရင်တော့ဒါအကြံဖက်ဆေးအုပ်စုတွေကိုဝင်ရောက်သွားတဲ့အနေထားသူ့ဘက်ကနေစစ်ကိုကူတိုက်နေတယ်ဆိုတဲ့အနေထားမျိုးဖြစ်သွားမှာပေါ့နော်အဲ့ဒီလိုအခြေအနေမျိုးတွေအရောက်မခံဘဲနဲ့နီလန်းပေါင်းစုံနဲ့ပေါ့ချက်ချင်းရှည်တန်းလွတ်တယ်ဆိုရင်လေရှည်တန်းမှာဒေါ်လာရင်းအင်အားစုတွေနဲ့မရရအောင်တနည်းနည်းနဲ့ဆက်သွဲပြီးတော့အလံဖြူထောင်တဲ့ကိစ္စတွေပြည်သူရင်ခွင်ခိုးလုံတဲ့ကိစ္စတွေအလင်းမြန်လှုပ်ဆောင်ကြဖို့တိုက်တွန်းချင်ပါတယ်ဟုဦးနေဖုံးလက်ကပြောပါတယ်အထမစစ်သားစုဆောင်ခံရ၍ပါလာသူများကိုစစ်တုံးပန်းအနေဖြင့်ပြန်လည်ဖမ်းဆီးရမိပါကလည်းထဲ့သွင်းစဉ်းစားမိအစီအစဉ်ရှိတယ်လို့လည်းဦးနေဖုံးလက်ကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပြည်ထောင်စုဝန်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနအတွင်းရာလူတုံးအရွှေ့ပြောင်းနှင့်မြို့နယ်အပြောင်းလဲများအတွက်ညွန့်ချုပ်ဦးမြင့်တန်းထံလက်ထိုးသူများနေရာကောင်းရတဲ့သတင်းကိုတင်ဆက်ပေးပါမယ်
အကြံဖက်စစ်ကောင်စီလက်အောက်ခံပြည်ရေးဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနတွင်ရာလူအွှေ့ပြောင်းနေမြို့နယ်အပြောင်းအလဲများတွင်ညွန်ကြားမှုချုပ်ဦးမြင့်တန်းထံလက်ထိုးသူများနေရာကောင်းရပြီးလက်မထိုးနိုင်သူများမှာရာလူမတော်သည့်အပြင်အန္တရာယ်များတွေမြို့နယ်များကိုပြောင်းရွှေ့ခံရမှုများဖြစ်ပွားနေကြောင်းပြည်ရေးတရင်ရှင်မြစ်ကပြောဆိုပါရယ် နိုင်ငံတော်မှာတိုက်ပွဲများကြားပြနေနေရေလုပ်ငန်းများကြောင့်ပြည်ရေးဝင်ကြီးဒုဗိုလ်ချုပ်ကြီးကြားပြေးမှဝင်ကြီးဌာနအတွင်အွှေ့ပြောင်းများနဲ့ပတ်သက်ပြီးမြို့တော်များဝင်ရောက်ပါဝင်ဆုံးဖြတ်ခြင်းမလုပ်နိုင်တော့ကြောင်းပြည်ရေးဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနအတွင်အွှေ့ပြောင်းများမြို့နယ်ပြောင်းများနဲ့ရာလူတော်များကိုအထွေထွေအုပ်ချုပ်ရေးဦးစီးဌာနဂျုံဂျုံမှညွှန်ကြားမှုချုပ
ကျောင်းသားများကထမင်းစားသူများမဟုတ်ဘဲပြောင်းစားသူတွေလို့ခေါ်ကြတယ်သူတို့ကခိုးစားစရာမလိုအတိုးစားသူတွေပေါ့ပြောင်းစားဆိုတာကအရာနဲ့အမှုတန်းတွေကိုဟိုပြောင်းဒီပြောင်းလောက်တာကိုစီးပွားပြစ်လောက်ကိုင်းနေကြလို့ပြောင်းစားနေကြသူများဟုတက်မှတ်ခံရပြီးနာမည်ကြီးတာနောက်တစ်ခုကဂျာရူတိုလို့ရပါလေစီးပွားပြစ်လောက်ကိုင်းနေကြသူတွေပေါ့ညွန်ကျုံးနဲ့စီမံညွန်မှုကြီးပေးကံမထားလို့ကတော့ဘယ်အဆင့်နဲ့ဘယ်လိ
Korabahu, Dire Yitin Jimika, Shimjavari, Lame Mila Dema, let out Nunjaimu Edima, Dudia Nunjaimu Didito, Jaru Tobime, Nesetown Yashibi, Jiniam Yago, Lucin Dumia Anine, Jaku Grega, Leto Jay, Nunjo Umyetane, Simen Nunjaimu Ujo Zolinoga, Nizato, Taiwan Yamatase, Nozoni Zao Tishiavari, Aku Mila de Male, Edima Didi Yaruto, Nesetta Ushime, Niagan Lucin Durin, we payame, we may be there to so ye, Jaru Massenza Bubo. Now the calm, you know, Ocho Imu, a pian tonga lago, the Jango de Ya Ulaune, don't change Jambo Shide, Niagan Yaji, and we pay ame, Jan Sadune, a do Saduzi, Massata, you know, Pama Mia Usuramu Pinide, who Pide Eterin Jimica, Piosovare. Pide Yuinzihao, Dubojo G, Soto, Latagale, Nunzomi Dane, Simen Yumuroma, Lazin, Kawara Puji, Pika Jayabi, Jago Winzi, Dubojo G, Jabi, Letamale, Kawara G, Pia, the Usuga, a pian shimiane, Jaru Tomia Tama. ဒီလမ်းများစွာဖြင့်ငွေကြေးတောင်းခံခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရောရေဦးမြို့ဝတ်တွင်စစ်မှုထမ်းရဲ့အမျိုးသားကိုစစ်တပ်ကနေအိမ်နဲ့ထိဝင်ရောက်ဖမ်းဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရေဦးမြို့ဝမှာစစ်မှုထမ်းရဲ့စီရင်ကောက်ခံထားရတဲ့အမျိုးသားကိုအကြမ်းဖက်စစ်တပ်ကနေအိမ်နဲ့ထိဝင်ရောက်ဖမ်းဆီးခေါ်ဆောင်သွားကြောင်းရေဦ
ဒီနေ့ကတော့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 
ဒီနေ့ကတော့ဒီနေ့ပါထားတဲ့သူတွေလို့သိရတယ်အသက်ရွယ်ပိုင်းကတော့မသိရသေးဘူးညာတိုင်းခြေဦးတိုင်းရင်ကနေကားတွေနဲ့အမြဲတမ်းကင်းပတ်နေကြအစဉ်စစ်တာမဟုတ်ပဲဝင်ဖမ်းသွားတာပါပဲတချို့ပြည်သူတွေလည်းစည်ရင်ပါထားတော့မြို့ပေါ်မနေရဲကြတော့ပဲမြို့ကိုစွန့်ခွာထွက်ပြေးကြတဲ့သူတွေရှိတယ်ဟုရှေးဦးခြေပြူပြပန်းဒက်ဖန်ကောရင်ပြန်ကြားရေးတာဝန်ခံထူခဲဆော့ကပြောကြားကြောင်းသိရှိရပါတယ်